อรินี้ว่านี่ตัวจริงเนี่ยการที่ปลาจริงเนี่ยปากาลีเลสว่าจะน้องปลาจริงเนี่ยจอมเอ็งที่ชูไหนกันนี่มาเราเราได้เวลุมีอะไรกามิวซาเจเตเอกาปากาลีเลสว่าจะน้องเชื่อใจจีโอเคลานี่บาร์เลยปากาลีเลสเพื่อเลสว่าจะน้องแลนด์รูบาร์นี่มาทั่วเตะเดฟเฟนนาคาลีบาเดฟเฟนนาคาลีอะ the new defender อะติปโอเนาะเพียงไม่สวยเนาะเรย์ชัวร์ว่าเอ๊ะเราดีดิฟันนากาลีบุ๋นเนาะดิฟันนากาลีส่วนดาคุณนัทเอาหน้าเซมามะสาธุเดย์เราคุณเซติมามะซาบิโรมะตัวจินยาทาบีสาวแม่ไม่เดย์สาวไม่เดย์ชะกาพับเชลส่วนจอดียาวออฟโรปุ่นเซนลูกมีเงาเหม่เหม่เราเอามาตรงท่าลีดีลีดีเดย์เดย์ด้วยตัวเจ้าแม่ส่วนเนี้ยเราปักคอมเลยดีกายเอ๊ะออฟโรคงแต่ feeling ของเลยยาเลยพี่เจ้าเราแล้วที่คู่ฟีเนี่ยไปยาเลยสุดโอ้กูฟอร์บเนาะเราขายอยู่ไหมนี่นี่ยาวๆเนี่ยมาลุยาเลยสุดเลย feeling ของไปยาจ้าเว่ยทุจริตถ้าเอามาจะถ้าเอาตะการบ่เนาะเอาตะการส่วนเลยโอ้สวยกันดีบาริอาซาปาเลยก็ไม่สวยเนาะเรามาอีกาบาริอาซาจะเราอมาได้ตัวนาบีเลยกับพี่ซีว่าพี่ซีเทเรเนียอีกวะเนาะจะเราเอามาเลยเพื่อบุกไปปีทาเลยปีนี้เราเนาะก็รู้จักไหมยาวไหมยืดไหมสวยเนี่ยแต่ลีเนี่ยจะเราในเหนียวก้าวในเหนียวในลอยาเนี่ยเหนียวเหนียวลอยาจะฟีเจอร์สองแล้วไม่กว่าบีอะไรมาเราก็ต้องมีไหมสิตะการมีไหมก็อีกการอะไรมาจะอาไปมาตัวรถตัวดาบเนาะมาพิวิลิทาไปด้วยสวยกันตัวเลยสวยกันกับซาปาแล้วสิตัวเทวูจะจีจีเอาปลุกปงแดงในลามเลยพายพิมพ์เลยถ้าสมัยกี้กูเสียดีอ่ะปงแดงไหนเว้ยจะด้วยมาสวยเลยเดี๋ยวเมริเดียนสปีกเกอร์ดิต้องทาไปเลยนะจะต้องซีเมมโมรีเดียวต้องยังซีมาทาไปเลยก่อนเนาะจะตะการนี่มาสาตัวก็เหมือนแมทเทอเรียลี่อะจะเราต้องว่าไฟเบอร์ดิโอโอมาดาบ่เนาะมาดาต้องทาไปเลยอีนัดเดียสาจะเราเอ็กกี้ดิโอชีสาต้องทาไปเลยด้วยก็เหมือนจะตัวแข็งแข็งมือปิ้งเฉยเลยทั้งหมดเนาะถ้าด้วยมาส่วนนี้ตัวเราลีโก้โอ้ถ้าเอสซีกรีเป็นสีเอสเอสซีตัวสีเดียวก่อนเนาะเอสเอสซีใช่จังหวะกรีกโอนิวอะไรป่าวป่าวมาเลยสักจังหวะแซงลุยไปป่าวมาแล้วเอซีพีเตอร์จะแซงเรามาป่าวอะไรเงี้ยเลยได้ยังเลยตัวเราเลยไม่เนี่ยถ้าซีโมดาซีเมมโมรีบาริอาซาซีโมดาริอาซาโอ้สมองต้องไม่สวยเนาะตอนนี้วีตอนนี้กูวีเราอยากไปก่อนเนาะจังหวะดีไอ้ดีไม่สวยถ้าเช่นเป็นในไทยจีอ่ะจังหวะเรนจ์โอเวอร์มาจังหวะอะคุณมีเนี่ยละrange over defender ဆိုတော့ကားလေးကိုရောက်နေတယ်အတွင်းထဲမှာဒါဘာတွေပါပါမလဲဆိုရင်ကျွန်တော်အခုအရင်တော့ range over ရဲ့ဟိုကျွန်တော်ဒီလာတို့ဟိုကျွန်တော်ဘယ်လိုပြောရမလဲကျွန်တော်တို့ဒီ evo တို့ဘာလို့မှာဆိုရင်ကျွန်တော်ဒီနောက်ပိုင်းမှာ garden လေးဖြစ်သွားတယ်အရင်တော့ဆိုရင်ကျွန်တော်တို့ garden လေးလဲလဲလိုက်ရင်ရပြီပေါ့နော်ก็มาส่วนเนี่ยจรเราดีสนิทตะมาบ่เนาะสนิทจ่อเด้สนิทจ่อเด้ดีดิสเพลย์โอดิจิตอลดิสเพลย์ปะดาบิดาเปาะมาส่วนปกติเนี่ยโหบ่รู้ก็มาอีนเนาะจรดิฟเฟนเดอร์ซอลงว่าเปาะเลยตั้วเตะโหอะอย่าเปลี่ยนบ่ลงว่าเปาะมาส่วนต้วยไล่ตาเนี่ยกูลูจินเลยสุดแล้วการะจีขึ้นเนี่ยมา
ပြီးရင်ကျွန်တော်တို့ဒီခုကြီးရတဲ့အနေစာကျွန်တော်ဒီ material တွေဒီ soft leather soft ဟောဘောနော်ပြောမယ်ဆိုရင်တော့ soft material တွေတုံးထားပေးတယ်ကျွန်တော် dashboard တွေအစားကျွန်တော် soft material ကျွန်တော်ဒီ hard material ပုံစံတွေအမှန်တော့ဒါတွေတုံးထားပေးရတယ်ခုမှမတွေ့ရဘူးဒီကောင်ဒါတော့ဒီနေရာကြီးကတော့ပေါ်သားတွေတုံးထားပေးရောဒီကောင်နေဆွဲနဲ့ပြောမယ်ဆိုရင်ကျွန်တော်ဒီ display တွေအစားတော်တော်လေးမိုက်တယ်ဒီဘက်ဒီ infotainment screen တွေကျွန်တော် speed meter နဲ့ဒီလိုပဲပြတာပြီးဟိုဒီအနေနဲ့ကျွန်တော် Apple Play ပေါ့နော်ကပ်ပေးလုံးလား iPhone ချိန်မယ်ကျွန်တော်ဒီ Android ပုံစံပေးထားတယ်ဒါပေမဲ့ကျွန်တော်အဲ့လိုဒီဟိုဘယ်လိုပြောမလဲ Android ပုံစံလိုမျိုးပေါ့ပေါ့ပေါ့ပွားသွားတဲ့ဟာတွေတော့မတွေ့ရဘူးနည်းနည်းလေးလေးတယ်လို့ထင်ရတယ်ဟိုပြောမယ်ဆိုဖုန်းထဲမှာဆိုပို့တိုင်းချစ်ချစ်ပြတ်သွားဒါတော့ကျွန်တော်အချာအချိုက်ပေါ့နော်အပြောလို့မရဘူးဒီ aircon မှာလည်းကျွန်တော်ပန်နယ်လေးအကုန်လုံးအဲဒီ aircon မှာလည်းပြထားပေးတယ်ကျွန်တော်ဒီ driving system တွေပေါ့နော် KSA တွေပါတယ်ကျွန်တော် ID stock ID store တွေအစားပြီးထားရဲ့ကျွန်တော်ထိုင်ကုန်အပူအေးပါညာပြီးကျွန်တော်တို့ဒီ digital aircon နဲ့ကျွန်တော်ဟိုပါပေါ့ dual zone ပေးထားရဲ့ဒီမှာဆိုရင်လည်း type c ပေါ့နော်ခု2020ဖြစ်လာတဲ့အတွက်ကျွန်တော်တို့ type c ဝောင်းကိုအဝင်ထွက်ကိုပေးထားတယ်။ iPhone တွေမှာပါ iPhone တွေမှာပါလာတယ်။ဒီ UU ဒီနောက်ပိုင်းပေါ့နော် flagship phone တွေမှာ Type C to Type C Type C to ဒီဟိုပေါ့ iOS device တွေပေးထားတယ်။ USB တစ်ပေါက်ပါမယ်။ပြီးတော့ Dual Book charger ပါ။ဒီနေရာကြီးမှာလည်းပစ္စည်းထည့်လို့ရတယ်။ JE ဖြစ်တယ်။ဟောကျွန်တော်ဒီပေါ်မှာပစ္စည်းတင်လို့ရတယ်။တင်လို့ရတဲ့ကာပါပေးထားတယ်။အောက်မှာဆိုရင်လည်းကျွန်တော် program ကပ်ပေါ်လာလေးပေါ့နော်။ Coffee quality coffee quality ကျွန်တော် JE quality ထည့်လို့ရမယ်။အဲ့တော့ဒီမှာ2 option ပါလေတော်တော်လေးစံနေပြောအောင်နော်ဟိုတီတီလက်မှတ်တွေတော့ဒါဘူရဲ့ကိုရဲ့ကားဆိုတော့တီတီပိုင်းနောက်မှာဆိုရင်လည်းကျွန်တော်တို့ဒီလေသာနဲ့တော်တော်ကြဲကြဲလေးကိုပြီးထားဒီကနေ့ကျွန်တော်နောက်တစ်ချက်တော့ရှင်းအောင်နော်ကျွန်တော်ဒီကအနောက်ထဲမှာလည်းဒီကာဗာတွေကစာမန်တွေကအစကျွန်တော်တို့တင်ကလပ်တွေပေါ့နော်ပုံလုံးပြီးထားတယ်တွေ့ရတယ်ဒီမှာကပ်ပေါ်တာလေးပစ္စည်းပြီးထားတွေ့ရ speaker တော့ meridian ပြီးတော့ကျွန်တော်ပြောပြရမလို့ပေါ့နော်ကျွန်တော်နောက်မှဝင်လိုက်ပြောမယ်ဆိုရင်ဒါနောက်မှဆိုရင်ကျွန်တော်ကပုံမှန်ပေါ့နော်ဒါဝင်လိုက်ပြီဆိုရင်အတီတာဝါမယ်ဖြင့်အနောက်ဝင်လိုက်ပြီဆိုရင်ဘာတွေ့မလဲဆိုတော့ဒါတော့ကျွန်တော်တို့ဟိုကျွန်တော်လေးရှာကြည့်နေပေါ့နော်ဘာများလဲတော့ဆိုတော့ကျွန်တော် net ဟိုဒီဟိုပေါ့နော်နောက်မှ 5V USB ကောင်းပြီးပါလေကောင်းပြီးကျွန်တော် device ဒီဝင်သွားတဲ့ပုံစံလိုမျိုးဖြတ်သွားမယ်။ဒါပေမဲ့အနောက်မှာတော့ TV ရောပါတော့မဟုတ်ပါဘူး။အပစ္စည်းတွေပါလေ။နောက်ပစ္စည်းထည့်နေရတယ်မှာဆာဆန်ထည့်နေရတယ်မှာလေ။ဟိုတော်တော်လေးကိုပေါ့နော်ကျွန်တော်ဒီဘယ်လိုပြောမလဲ။အလက်ရှိပုံစံလိုမျိုးကျွန်တော်ဒီဆွဲလို့ရတယ်ဆွဲသားတွေပေါ့နော်ဆွဲသားတွေနဲ့လောက်ထားပေးတယ်။ကျွန်တော်ဒီနောက်မှာဟိုဘယ်လိုပြောမလဲ။နောက်ရီယာဟိုပုံစံအနေနဲ့လည်းပေးထားပါပေါ့နော်။နောက်ဘက်ကိုလည်း AirPods ပေးထားတွေ့ရတယ်။နောက်ပိုင်းမှာထူးထားတာဘာလဲ။နောက်မှာUSB တွေတော်တော်များတယ်ကျွန်တော်တွဲဖို့ရည်လည်းကောင်းကောင်းပေးထားတယ်ဒါနောက်ပိုင်း2020မှာကျွန်တော် electronic device တွေများလာတဲ့အတွက်ဒီ online ကကျွန်တော်တုံးကိုတုံးအောင်လို့ဆိုတော့ပုံစံလိုမျိုးတုံးအောင်ဆိုတော့များလာပါအိမ်မှာဆိုလည်းကျွန်တော်တစ်ပေါက်နှစ်ပေါက်နဲ့မလောက်တော့တယောက်မှာဖုန်းနှလုံးလောက်ရှိရတယ်ဆိုတော့ charger ကတယောက်ကို3-4ခုတော့တိုင်ထားမှဒါလောက်တဲ့ပုံဖြစ်ပါဒါနောက်မှဆိုရင်လည်းဒီ leather တွေပေါ့နော် leather ထိုင်ကုန်တွေဆိုရင်လည်းတော်တော်လေးကျန်ဟိုဘယ်လိုရောဒါဖန်လာဆိုတဲ့အတိုင်းပေါ့နော်အရင်ကကျဉ်းကျဉ်းနဲ့တန်းနဲ့ခိုင်ခန့်နေဆိုတဲ့ထက်ကပါတဲ့အတွက်လေသာကြီးတွင်လည်းကျွန်တော်ပြောမယ်ဆိုရင်ဗျာ comfort အနေနဲ့ထိုင်ရတဲ့ဟာ feeling မရှိပဲလေတကယ်ကျဉ်းကျဉ်းနဲ့တန်းပဲမဲ့တကယ်အစည်းကြီးတဲ့အချိန်မှာဟိုဘယ်လိုပြောမလဲလေသာတွေကဆာကျွန်တော်ကျန်းနေရမ်းနေမယ်ဆိုတဲ့ပုံစံလိုမျိုးပေါ့နော်တွေ့ရလေဟာအနောက်မှာကျွန်တော်ဒီဟိုပေါ့နော်ခေါင်းမူးမှာကျွန်တော်မန်ပေါက်တွေပေးထားပြီးပဲဟာဒါတော့အစည်းပြည့်တဲ့အတွက်ကျွန်တော်လေဆန်းလို့တွေပါရင်ပါမှာတော့မဟုတ်ဘူး airbag ကတော့ပတ်လဲ airbag ကတော့ပတ်လဲပါတယ်ဒီဘက်အနောက်မှာလည်းကျွန်တော်ခေါင်းမိုးတွေပေးထားတာကြီးရတော်တော်လေးမိုက်တယ်ပေါ့နော်ပြောမယ်ဆိုရင်တော့အလင်းအောင်အတွက်လင်းအောင်ရတယ်ပြောမှာပေါ့ဗျာအဲကျွန်တော်စောစောကဟိုမြင်တဲ့နေရာမှာကောက်အနေမြင့်အနောက်ထဲမှာပေါ့နော်တခြားမမြင်လိုက်ရမှာဆိုလို့ကျွန်တော်ပြန်ပြဒီနောက်ထပ်မှာဆွေးနေThank you.
ไปเด้ก็ได้เอาสิเราแต่เลี้ยดีบ่เนาะเลี้ยดีเนี่ยตัวเอ๊ะเราดีบัตเตอร์ฟลายแตนเนี่ยซะแตนเนี่ยซะตัวเราเลี้ยงกูพูดเยอะไหมเมียนไล่ด่าเนี่ยขันเนี่ยตัวเอ๊ะไอโซ่เราเราเอามาเดี๋ยวไปบ่เนาะนับผ้าป่าไหมเราก็ตีไล่เดียซะตัวเราเลี้ยงลีดีโอเราไปตัวเราดีเกะเราท้องนะสิเดฟเฟนาสูเรดได้ตัวนี้เป็นยังไงติดดีต้องพิจารณาเลยตัวเราเลี้ยงกูเดฟเฟนาเนี่ยมาไล่เอาตัวไซปုံစံเนี่ยเจ้าก้าปုံစံอ่ะတော့ดูว่าเลยだแม้อะเปียนอ่ะจริงลงว่าดิฟเฟนเดอร์แหละだแม้อแท้จี้ไล่ให้เราว่าลงว่า2020ဆိုတဲ့တိုင်းนี้ปัญญาကြီးตองทาไปแล้วโหဘယ်လိုပြောမလဲตลอดเลยไม่ไหวป่ะเนาะแต่ตอนซีเมมโมเรียตะผัดได้หมดป่าวเป็ดแบกก่อญาแบกก่อไปได้ป่ะแต่ทูบ็อกซ์มาแล้วเนเนรี่จีนเนี่ยเราเปล่ามาป่ะเนาะแต่ปิซี่ตีนเลยอ่ะมั้ยปิซี่เราอีอัพมัชนี่เราปิซี่เนี่ยอายตีนเลยอ่ะเลยด้วยอ่ะโอเคพี่ว่าอินจินงานอ่ะเลยเรารู้อินจินอ่ะ 2.0 ลิตรแก๊สโซลีนอินจินโหเรารู้ดีกว่าป่ะเนาะ HP ออโตเมติกเนี่ยด้วยไปได้ด้วยเรารู้ဒီ P300 engine နဲ့တူပဲပေါ့နော်ကျွန်တော်ပြောမယ်ဆိုတော့ P300 PS ထွက်တယ်ပေါ့နော် horsepower ကတော့နေရာပိုးစင်းနဲ့ငါ HP ထွက်တယ်ကျွန်တော် P400 ဆိုရင်တော့400 PS 400 PS ထွက်တယ်သူကတော့ engine power G ရဲ့အတွက် V6 နဲ့သွားရတဲ့အတွက် inline 4 6ဖြစ်တဲ့အတွက်တိတ်ပြီးတော့မတွင်ကြဘူးဒါပြောမယ်ဆိုဒီဇယ်မှာဆိုရင်လည်းဒီဇယ်လည်းကျွန်တော်ဒီပေါ့နော် D250 နဲ့ D300 လာတယ်အဲဒါကြောင့်မလို့ဒီချက်စီကတော့ညာလေးဒါပေမဲ့ဒီကက်ဆူလင်း 2.0 နဲ့ခေါင်းလေးသက်တာလေးဒီဘက်နေလေးကြိုက်တယ်မောင်းလို့ရတယ်မိုက်တယ်ဖြစ်တဲ့အတွက်တော်တော်လေးအဆင်ပြေတဲ့ကားတစ်စီးဖြစ်တယ်ပေါ့နော်ဖန်နာအိုးတော့ပြောမယ်ဆိုရင်တော့ပထမဆုံးပေါ့နော်စမောင်းကြည့်မယ်ဘလိုနေမလဲဆိုတာတော့တော့ပြောမယ်ဆိုတော့ကျွန်တော် drinker ထဲမှာကျွန်တော် drinker ထဲမှာဒီ ratio ပါလေဒီပါလေဒါ magnetic die ကျွန်တော်တို့ဒီ electronic ပေါ့နော် DDR ဖြစ်သွားပြီ HP ပေါ့ဟိုင်းကျွန်တော်ပြီးရင်ဒီကောင်က electronic parking brake တွေအရတော့အကုန်လုံးပါလာပြီကျွန်တော်လုံးဝ comfort ဖြစ်တယ်ဘောင်းကဘယ်လိုလာလဲဆိုတော့အဲတော့ guy money อ่ะဆက်မလုံးဝကိုညှင်းညှင်းညံ့ညောင်းတယ်မိုက်တယ်ဒါတချို့မှာဆိုရင်ကျွန်တော်ဒီကလုံနေကြပုံမှန်ဆိုရင်လုံနေရမယ်ဟာတော်တော်လေးကိုဟိုဘယ်လိုပြောရမလဲတော်တော်မိုက်တယ်ပဲပြောရမှာပေါ့နော်ဒါမှမဟုတ်ကျွန်တော်မိုက်တယ်ဆိုတဲ့စကားပဲပြောရမှာလို့ပြင်နေဘယ်လိုမှမတူတဲ့ပုံစံနဲ့မောင်းနေရတယ်ကျွန်တော်ကားကြီးထဲမှာလန်ကူဇာတို့ဘာလို့မောင်းရတာကျွန်တော်နည်းနည်းခါနေသေးတယ်ကျွန်တော် Factor 0ကိုမောင်းနေရတဲ့ပုံစံလေးပေါ့နော် Factor 0ကိုမောင်းချင်ဒီဘောင်းကညင်ညင်ရောလေးဒါကျွန်တော်လန်နေမှာဒုတ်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 ဒီဆိုမိသွားတဲ့အချိန်မှာကျွန်တော်ကားကြီးပေါ့နော် Lexus NX ဆိုပါတော့မောင်းတဲ့အချိန်မှာကျွန်တော်ခါနေအောင်တွေ့ရတယ်ဒီလမ်းလေးမှာဒီဟိုပါပေါ့နော်ညနာလမ်းမှာမောင်းခြင်းဂျိုင်းတွေစိတ်ပြင်းဟုတ်တယ်ဒါမောင်းနေရကျွန်တော်ဒီဂုံးတက်တွေဒီဂုံးတက်တွေမှာမောင်းကြရတယ်ဒါမိုက်ဒါကွန်ကရစ်လမ်းဖြတ်သွားတယ်ဒါငြိမ်ဝိုင်းပေါ့နော်ဒါကွန်ကရစ်လမ်းပြတော့ဆက်တန်လဲတော်တော်လေးကိုဘယ်လိုပြောရမလဲနောက်ပိုင်းဒါနောက်ပိုင်းကားတွေကတော့ပဲဒီဇယ်ပဲဖြစ်တက်စီပဲဖြစ်ပါငြိမ်းတယ်ဒါပြောစရာမလိုရှိမှဆိုရင်ခါနိုင်မလားမခါနိုင်မလားဆိုတာဒါဒီနေရာရောညထားလမ်းမှာဆိုရင်အခုဘာလူကလို့တော့ကားအထဲမှာဟိုဘယ်လိုပြောကင်မရာကင်တိုင်းခါနေလားမခါဘူးလားဆိုသိရတယ်အဲဆော့ဆော့ညထားလမ်းကိုဖြတ်ကြည့်အောင်ပုံမှန်တော့ဘိုင်းမှာတော့ပုံမှန်ပါလာတာတွေ့ရတယ်။ဒါကျွန်တော်တန်တိုးတန်ချောကဒီမှာကျွန်တော် crisp ပါမယ်။ဒါပြောမယ်ဆိုရင်တော့ control တွေတိတ် pressure shift တွေပါဒီမှာကျတော့ဒီ range ပါ။ဒါ defender တွေမှာ
Defender မို့လို့ထည့်ထားပေးရတာเนาะကျွန်တော် accessory မို့လို့အစီမမို့လို့မပါလာပဲရကျွန်တော်လည်းမသိရသေးပါဘူးဒါကြီးရတဲ့နေရာစာဒီနာလေးခြံရတာဒီနာရောက်သွားတယ်ကျွန်တော်တို့လက်ကဒီနာကရင်တော့ဆိုရင်ကြီးရတဲ့ဒီမှာထိုးရတယ်ဒါဆိုလည်းနေလေးရှင့်နေနေလေးလက်လေးတန်းဆန့်ရတယ်ပေါ့နော်အဲ့ဒါတခြားပဲရှိရဲ။ဟောဒီက budget man တွေပါလေအစားကြောက်။တော့မဟုတ်ကျွန်တော် luxury ပုံစံလိုမျိုးလုပ်ထားပြရတယ်တွေ့ရတယ ကြီးပေါ့เนาะဒါအခုပြောမယ်ဆိုရင် Land Cruiser site လောက်ရှိပါတယ်ရှေ့မှာ Land Cruiser နဲ့လည်းရှင်ရထားပြီးတွေ့ရမှာပေါ့เนาะ Land Cruiser site လောက်ရှိပြီမဲ့ကျွန်တော်ကြီးမောင်းနေရတယ်လို့မခံစားရအောင်ပြောမယ်ဆိုရင်တော့ကျွန်တော်ဒီ NH slot ပဲ IS slot ပဲမောင်းနေရတယ်လို့ခံစားရတယ်ကြီးဆိုရင်ကျွန်တော်မလွတ်မလန့်နဲ့ဒီလောက်ရှိနေလည်းမပွေနိုင်ဘူးဒီလောက်ရှိနေလည်းကျွန်တော်ပြန်ပြီးဟိုမလုပ်ဘူးเนาะနည်းနည်းလေးဘယ်လိုပြောမလဲစိတ်က stress ရှိပြီးတော့မှခါငါကြီးမောင်းနေရတဲ့နည်းနည်းလွတ်လွတ်လပ်လပ်မောင်းလို့ရဘူးဒီကောင်တို့လွတ်လွတ်လပ်လပ်မောင်းလို့ရတဲ့အနေအထားလေးမှာတွေ့ရတယ်တော့ဘာလို့ပြောရမလဲဆိုရင်ကျွန်တော်ဒီကားကိုတကယ် dream car dream car အနေနဲ့အစကတည်းကကြားပြီးကျွန်တော်မိတ်ဆက်မယ်ဆိုပြီးတော့ super car blon ဒီမှာကတည်းကသူအရင်လုံးနဲ့ concept ပေါ့နော်ဒီတော့ဂျာမနီမော်တော်ရှိုးမှာလာပြီးတော့ကြာမယ်အဲ့မှာဒီ channel ပေါ့နော် car channel ကိုကြည့်ကြည့်ရဲ့အချိန်မှာဒီကောင်အဲ့လိုဒီကားကိုဘယ်လိုပြောမလဲ comfort ဖြစ်မယ်လို့ကြောက်ပြီးကောင်းမယ်လို့ထင်သားမိဘာလို့အရင်တော့ defender တွေဒီကျွန်တော်ကြမ်းကြမ်းရဲ့အမှန်တိုင်းပြောရရင်ကျွန်တော် villa တို့ဒီ emo တို့မောင်းမှုရဲ့ဒါပေမဲ့အဲ့လောက်ကြီးကျွန်တော်မကြိုက်ဘူးဒါပေမဲ့ဒီကောင်ကတော့ဟိုဘယ်လိုပြောမလဲကျွန်တော် SUV ကားကြိုက်တဲ့တမမဟုတ်ပါဘူးဒါပေမဲ့ဒီ defender တော့ကျွန်တော်ဒီငယ်ကြိုက်နေပါတယ်ဒါပြောမယ်ဆိုကျွန်တော်ဒီပြီးမောင်းတဲ့ပေးဆန်းတဲ့ဟိုရဲ့လည်းကျွန်တော်စီစဉ်နိုင်ကြပါတယ်ဒါလည်းပြောချင်တာပါไอ้โลมะเทียนอ่ะเว้ยเนี่ยมาห้องเนี่ยไอ้ปုံเสร็จแล้วคือเพียงဒီကောကျွန်တော်တို့ဒီ90ပေါ့เนาะ Defender 90เนี่ยကျွန်တော်2ဒိုးပေါ့เนาะ2ဒိုးเนี่ยဟိုဒီ1ดันဟိုอ่ะပေါ့เนาะ roof top ဆိုပြီးတော့มาကျွန်တော်ဟိုอ่ะထည့်ထားရှိတယ်ပြောမယ်ဆိုဒီကောက SCL ပုံပြန်ပေါ့เนาะ grade ကြီးခွဲထားပြီးရလေးတွေ့ရတယ်2ဒိုးเนี่ยလည်းလာတယ်4ဒိုးเนี่ยလည်းလာတယ်ဒါကျွန်တော် ratio ပါဒီဝါရီထဲမှာ page တွေထဲမှာဝင်ကြည့်တွေ့နိုင်ပါတယ်။ဒါပေမဲ့ကျွန်တော်ဒီမှာတော့ကျွန်တော်ထင်တော့ဒီပုံမှာပဲလာပါလိမ့်မယ်။ကျွန်တော်ဖိုတိုပေါ့နော်။ဒီမှာဖိုတိုပဲလာနိုင်မယ်။ဒါဖိုတိုကြတယ်။ဟိုတူတူကြတယ်အဲ့လောက်ဒီလူတိုင်းအများအပေါ်ပဲပြောမယ်ဆိုရင်။ကျွန်တော်လေးဒီအဝေး highway မောင်းလာဒီလိုခါနေတဲ့အချိန်မှာတော့ဒီတော်လေးကိုညင်းနေပါတော့လေးလေလေးကြောင့်လို့လည်းဟောပါလိမ့်မယ်။ဒုနာဝင်ခရီးစိတ်ပူကြတော့ရန်နီပါပြီးသားဆိုတော့ဒီဘက်မှာ
จ้าน้องเลยกาดีกาดี